သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာပါ sps.com.au/burmizma promo 2k ရတဲ့သတင်းစာမားတွေကိုရှားဖွေပါ SPS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီအလုသမားတွေရဲ့အခမ်းကဏ္ဍဟာနိုင်ငံတကာနိုင်ငံပြည်내တပြည်내ချင်းစီရဲ့အခြေခံအကျဆုံးအုတ်မြစ်တစ်ခုဆိုရင်လည်းမမှားပါဘူးအဲ့ဒီအလုသမားတွေထဲမှာပြည်ရင်းနဲ့ပြည်ပရွှေ့ပြောင်းသွားလာလုပ်ကိုင်သူတွေဆိုပြီးနှစ်ပိုင်းထည့်သွင်းတွက်ချက်အကောင့်ထဲပေါ်လေးရှိကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့အဲ့ဒီအခြေအနေတွေပေါ်စနစ်တကျသုတေသနပြုလုပ်ထားဖို့အားနေခဲ့တယ်လို့အလုသမားရေးလှုပ်ဆောင်နေသူတွေကပြောဆိုထားကြပါတယ်အစိုးရအဆက်ဆက်မှာလည်းမြန်မာနိုင်ငံရဲ့အလုပ်သမားတွေဟာအမိလျော့ခံလူဒဏ်စားလို့ဖြစ်နေကြတာပါ။ဒါအပြင်အလုပ်သမားအခွင့်အရေးအတွက်လှုပ်ဆောင်သူတွေဟာဆိုရင်လည်းဖမ်းဆီးခံရ၊တရားစွဲဆိုခံရတဲ့အထိကြုံတွေ့ခဲ့ကြရပါတယ်။ဒီလိုအခြေအနေဟာမြန်မာနိုင်ငံရဲ့အလုပ်သမားရေးရာခံနာအပေါ်အုပ်ချုပ်သူလူဒဏ်စားတွေရဲ့လှုပ်ဆောင်မှုကိုပြသနေတာဖြစ်တယ်လို့မြန်မာနိုင်ငံအလင်းသည်အလုပ်သမားသမဂ္ဂများအဖွဲ့ချုပ် NLF မြန်မာရဲ့ဥက္ကဋ္ဌဒေါ်မိုဆန္ဒမြင့်ကဆိုပါတယ်ဆက်ဆက်ဆွေးရတဲ့အနေနဲ့လုံတမားတွေကိုအမေရောကန်လူတန်းစားတည့်ရအဖြစ်ထားရှိခဲ့တယ်လို့အမြင်နဲ့အာနာမသိငယ်အချိန်ဒီမှာလည်းလုံတမားအခွင့်အရေးနဲ့အလုံတမားဥပဒေတွေကဒီအလုံတမားတွေအပေါ်မှာအကာအကွယ်လုံးဝမရှိခဲ့ပါဘူးဒီအာနာသိမိနောက်ပိုင်းမှာဒါလုံးဝကိုပျောက်ဆုံးသွားတာပေါ့နော်အာနာမသိငယ်အချိန်တွေကဒီအလုံတမားတွေရဲ့အခွင့်အရေးကိုလုံတမားတွေအနေနဲ့ကဒါမိမိတို့လောကလားစာတွေကိုအဖြတ်ခံပြီးတော့နော်တပိတ်တိုက်ပွဲတွေဆင်နွှဲပြီးတော့မှဒါအခွင့်အရေးတွေကရရှိခဲ့တာဖြစ်တယ်ပေါ့နော်ဒီရရှိထားတဲ့ဒီအခွင့်အရေးတွေကိုမဆုံးရှုံးအောင်ဒီအားကောင်းတဲ့သမဂ္ဂတွေဖွဲ့ပြီးတော့ဒါကာကွယ်ခဲ့ကြပြန်တယ်။ဒီလှုပ်ရှင်တွေကလည်းဒီအားကောင်းတဲ့သမဂ္ဂတွေကိုပုံစံမျိုးစုံနဲ့ဒါဖြိုခွဲကြပြန်တယ်ပေါ့နော်။သမဂ္ဂတွေဖြိုခွဲခံရတော့လေအလုသမားဥပဒေကအလုသမားသမဂ္ဂတွေအပေါ်မှာအကာအကွယ်မပေးနိုင်ဘူး။ဒါကြောင့်စစ်မှန်တဲ့သမဂ္ဂတွေမတရားအလုဖြုတ်ခံရတယ်အကူညီပေးတဲ့ဖွဲ့ချုပ်တွေအနေနဲ့လည်းဒါကျွန်မဆိုလို့ရှိရင်မတရားပုံမှန်တွေနဲ့နော်တရားစွဲခံရတယ်အများကြီးရှိတယ်ဒါတွေကအလုသမားတွေကိုအလုသမားဥပဒေတွေကအကာအကွယ်မပေးတာကြောင့်ရယ်စီးတက်တဲ့ဌာနတွေကိုကောင်းစွာကင်တွယ်နိုင်စမ်းမရှိတာလို့ကျွန်မအနေနဲ့ပြောချင်ပါတယ်။ကမ္ဘာ့ဘဏ်ရဲ့2023ခုနှစ်ထုတ်ပြန်ချက်မှာဆိုရင်မြန်မာနိုင်ငံရဲ့အလုလုနိုင်သူအရေအတွက်ဟာ23သန်းနီးပါးရှိပါတယ်။ဒီကိန်းဂဏန်းဟာနိုင်ငံလူဦးရေရဲ့ထက်ဝက်နီးပါးရှိနေတာပါ။ဒါအပြင်အလုသမားအရေအတွက်ရဲ့1.8ရာခိုင်နှုန်းဟာအလုလက်မဲ့ဖြစ်နေတယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်အာဏာသိမ်းနောက်ပိုင်းပဋိပက္ခတွေများပြလာတဲ့အချိန်မှာပြည်ရင်းကိုလာရောက်အခြေစိုက်တဲ့ရင်းနှီးမြှုပ်နှံမှုအများစုကထွက်ခွာသွားကြတာပါအထက်ချုပ်လုပ်ငန်းရှင်များအသင်းရဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလမှာထုတ်ပြန်တဲ့စာရင်းတွေမှာတော့မြန်မာနိုင်ငံမှာအထက်ချုပ်ဆက်ရုံ943ရုံလက်ရှိလည်ပတ်နေပြီး254ရုံကတော့လည်ပတ်နိုင်တဲ့အခြေအနေမှာမရှိတော့ဘူးလို့ဖော်ပြချပါတယ်အဲ့ဒီအခါမှာတော့အလုပ်လက်မဲ့အရေးတွေဟာတစ်နေ့တစ်ခြားများပြလာတာပါဒါအပြင်ငွေကြေးဖောင်းပမှုနဲ့ကုန်စည်နှုန်းကြီးမြင့်မှုတွေရှိလာပေမယ့်အခြေခံလောက်ခလာစာကလောက်ငှတဲ့ပမာဏမရှိတာအလုတ်ကိုင်းအခွင့်လန်းနေပါလာတာတွေကလည်းအလုတ်သမားတွေအပေါ်ရိုက်ခတ်မှုပြင်းထန်နေတာပါရန်ကုန်မြို့မှာဆက်ရုံအလုတ်လုတ်ကိုင်းနေတဲ့အမျိုးသားတူကကျွန်တော်တို့လည်းခွင့်ပြုလို့ဒီမှာတောင်းနေတာကျွန်တော်တို့ဒီလိုမှချိန်နဲ့ဆန်းလာလို့ဒီမှာတစ်နေ့လုံးမှတမီပါလာလို့ဒီမှာလူလောက်လာတာလေးကုန်စည်ငွေညတာကျွန်တော်တို့ပြည်သူရေနောက်တစ်ခါတော့ဒီကျွန်တော်တို့ညတော့ဒီဖေဒူလိုမှန်းပါသူကြီးသူမိုင်းရောမရပြိနေပြီးခိုင်းကြိုက်ဆန်းနေကြတာမှာဘာလို့လဲဒီကျွန်တော်တို့ကဒီကအဓိကတော့သမားတွေသက်သာအဲ့ဒီပဲကျွန်တော်ငါ့ရဲ့အခုမျိုးပြပြဟောတာလေအဓိကလက်ပါလာတာပြပြဟောတာကျွန်တော်တို့ဆိုနေတာဒီပြပြဟောတာလေသတ်မှတ်ပြီးဘူးကျွန်တော်ကဒီတောက်ဖို့ပြန်အားကြီးတော့ကျွန်တော်တို့မှာတောက်ဖို့တောက်ဖို့ကလည်းသူတို့မှာလည်းရုပ်ရုပ်လေကြည့်နေမှာရှိမှာဒီကလောကဓာတ်ကြီးရောရပြီးဒီကျွန်တော်တို့ကလက်ပြန်နေတယ်ကျွန်တော်တို့ဒီကနည်းနည်းခဏနာလေးဒီကလောကဓာတ်ကြီးရောကျွန်တော်တို့ဒီနေတာလေသုမားကြီးကလည်းတရားပြနေပြီးဒီခိုင်းကြည့်ရတယ်ရမ်းတော့ဒီလိုဒါကတော့ဒီရန်ကုန်မှာနေတူရတယ်ဒီချုပ်နေတူနေတရားတစ်ခါပြင်းရတယ်ဆိုတော့မင်းအားလုံးနိုင်ငံရောက်သွားလို့လွန်ကြရတယ်တချို့ကတော့ပတ်ဆံခံနေတူရတော့မရှိကြရဘူးဒီနေ့လေးကောင်းတာပြီးတော့သွားကြတာလေရှိတဲ့သူတွေကတော့ဆက်ရုံသွားကြတယ်မရှိတဲ့သူတွေကအောင်းနားလို့ဟုတ်ရနေမှာဘာလို့ကြာလဲအကြီးကြီးမှာကြံရတဲ့သူကြတော့လဲအဲ့လိုမပေါင်းနိုင်တဲ့သူကြီးအောင်ဆက်ရတဲ့ဥသားကြီးကြောင့်
မြန်မာနိုင်ငံအခြေတွေအလုံသမားတက်မှတ်ကများအဖွဲ့ချုပ် FGWM ရဲ့ထုတ်ပြန်ချက်အရပြည်တွင်းစက်ရုံအလုံယုံ120ကျော်ကထောင်နဲ့ချီတဲ့လုံသားတွေဟာအလုံသမားအခွင့်အရေးချိုးဖောက်မှုမျိုးစုံကိုကြုံခဲ့ကြရတယ်လို့ဆိုထားပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမှာလည်းအလုံကိုင်းခွင့်လန်းနေပါမှုအပြင်စစ်ကောင်စီရဲ့အတ္တမဖန်စီတာစစ်မှုထမ်းဥပဒေအသက်သွင်းလိုက်ကြတွေကအလုံလုံးနိုင်စွမ်းရှိတဲ့အရွယ်တွေအတွက်ကြီးမားတဲ့အခက်အခဲတွေဖြစ်လာပါတယ်။စစ်ကောင်စီကအခုနှစ်ဖေဖော်ဝါရီ10ရက်မှာတော့စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းခဲ့ပြီးနောက်မေလထဲမှာပဲအသက်23နှစ်ကနေ32နှစ်အရွယ်အမျိုးသားတွေကိုပြပထွက်ခွင့်ပိတ်ပင်လိုက်ပါတယ်။ဒါကြောင့်တိမ့်နဲ့ချီအီအတွက်ရှိတဲ့လူငယ်တွေဟာအိမ်နေချင်းနိုင်ငံတွေစီတရားမဝင်ထွက်ခွာခဲ့ကြရပါတယ်။ထိုင်းနိုင်ငံတွေရောက်ရှိနေတဲ့မြန်မာလူသားအနည်းဆုံး9တန်းခန့်နေမှာတော့တရားဝင်အလုပ်လုပ်ကိုင်နေသူတွေရှိသလိုတရားမဝင်နေထိုင်လုပ်ကိုင်နေတဲ့မြန်မာလူသားတွေလည်းရှိနေတယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေး Foundation FED ရဲ့ဦးဆောင် Director ဦးထွတ်ချစ်ကပြောပါတယ်။ကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့ဒီပြီးခဲ့တဲ့ကျွန်တော်တို့2020ရွေးကောက်ပွဲတုန်းကစားကျွန်တော်တိုင်းသားပါတီ policy တွေမှာကျွန်တော်ရှေ့ပြောင်းအလုပ်သမားရေးနဲ့ပတ်သက်ပြီးတော့ policy တွေထည့်ထားဖို့ကျွန်တော်လက်အကြံပေးတာရှိတယ်။ကျွန်တော်တို့ကိုယ်တိုင်လည်းသူတို့ကကူညီဆောင်ရွက်ပေးခဲ့တဲ့ဟာရရှိတဲ့ဥမာဖြစ်ကရဒီမိုကရက်တစ်ပါတီလူမျိုးကျွန်တော်မုံနိုင်ငံရေးပါတီလူမျိုးပေါ့နော်တခြားတိုင်းသားပါတီလည်းရှိပါတယ်ဆိုတော့ဒါကြောင့်မလို့ကျွန်တော်ဖက်ဒရယ်ပဲတွားတွားလက်ရှိကျွန်တော်တို့လက်ရှိနိုင်ငံရေးအခြေအနေနဲ့ပဲဖြစ်ဖြစ်ဒီကျွန်တော်တို့ပြည်နယ်တဦးချင်းတိုင်းရောဟိုကျွန်တော်တို့ဒီရွှေပြောင်းအလုပ်သမားရေးနဲ့ပတ်သက်တဲ့ policy တွေမူဝါဒတွေဟိုကျွန်တော်တို့ရှိထားမယ်ဒါမှပဲကျွန်တော်တို့လူမျိုးပေါ့နော်တက်ဆိုင်ရာပြည်နယ်လိုက်လူမျိုးတွေကိုစဉ်တကြဟိုအကာအကွယ်ပေးနိုင်တာမျိုးတွေကျွန်တော်တို့လုပ်နိုင်မှာဖြစ်တယ်ဒါကြောင့်မလို့သူတို့ရဲ့ပါတီပဲဖြစ်ဖြစ်အစိုးရလိုပဲခေါ်ခေါ်အဲ့အစိုးရတွေမှာတော့ရှေ့ပြောင်းလူသမားကြီးတွေကိုကာကွယ်ဆောင်ရှောက်ရေးဆိုတဲ့မူဝါဒရေးရည်ထက်သွင်းရေးဆွဲထားတဲ့နယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။အလုသမားတွေရဲ့အခွင့်အရေးကိုထိထိရောက်ရောက်ထိမ့်သိမ်းရေးဆွဲထားတာဟာနိုင်ငံရဲ့လူမှုရေးစီးပွားရေးနဲ့နိုင်ငံရေးအဆင့်တွေမှာအကျိုးရှိစေတာအပြင်တိုင်းပြည်ပြန်လည်ထူထောင်ရေးဆိုင်ရာရည်မှန်းချက်ကိုလည်းပြည့်မီစေတယ်လို့နိုင်ငံရေးလှိလာသုံးသပ်သူတွေကဆိုကြပါတယ်။လက်ရှိမှာတော့စစ်တပ်ရဲ့ဥပဒေတွေကြောင့်အခြေခံအလုပ်သမားတွေသာမကနိုင်ငံကိုပြန်လည်ထူထောင်ရေးပြုလုပ်ကြမယ့်ပညာရှင်တွေဟာလည်းပြည်ပကိုထွက်ခွာနေကြရတဲ့အခြေအနေပါနိုင်ငံပြန်ပကိုယူဆသွားတဲ့လူသားအရင်းမြစ်တွေကိုယ့်နိုင်ငံနဲ့ပြန်ရောက်လာနိုင်ဖို့ဟာနိုင်ငံကျိုးချက်ရေးအတွက်အလွန်အရေးကြီးပါတယ်သူတို့တွေအနေနဲ့ပြည်ပမှာရပ်တည်နေရတဲ့ကာလမှာလည်းကိုယ့်နိုင်ငံလူမျိုးနဲ့အနေဝေးစိတ်ဝေးမသွားဖို့ပေါင်းကူးပေးနိုင်မယ့်အခွင့်အရေးမျိုးကိုအောက်ချုပ်သူအစိုးရတွေအနေနဲ့ပြုလုပ်ပေးတဲ့နယ်လို့နိုင်ငံရေးလှိလာသုံးသပ်သူဒေါက်တာဆိုင်ကြည်စင်ဆိုကဆိုပါတယ်ကိုယ့်ရဲ့သက်ဆိုင်ရာလာခဲ့တဲ့ဇာတိလူမျိုးနိုင်ငံနဲ့အဲ့လိုရင်းနှီးပတ်သက်တယ်ဆိုရဲခံစားမှုမျိုးဒါမှမဟုတ်ချိတ်ဆက်မှုမျိုးအခြေအနေမျိုးကိုကျွန်တော်တို့မဖန်တီးထားနိုင်ဘူးဆိုရင်အဲ့ဟာကကျွန်တော်တို့ရာသက်ပံဆုံးရှုံးသွားမယ်အရင်းမြစ်တစ်ခုဖြစ်ကျွန်တော်တို့ကမြင်လို့ရတယ်ဘာဖြစ်လို့ဆိုတရားအခြေအနေတစ်ခုမှဒီဘက်ကိုလုံးဝပြန်လာစရာမရှိတော့ပြန်လာဖို့အကြောင်းမရှိတော့ဘူးဆိုရင်သူတို့တည်ငြိမ်သွားတဲ့နေရာဘုံနေမြဲကြာနေမြဲနေရာမှာသူတို့နေရှင်တက်တဲ့တဘာဝလူတဘာဝဖြစ်တယ်အဲ့လိုမျိုးမဖြစ်ဖို့အတွက်ကျွန်တော်တို့အများကြီးစဉ်းစားဖို့လိုတယ်ပြန်လာဖို့အတွက်ဒါမှမဟုတ်ဒီလိုအခုအခက်ခဲအကျက်တဲတွေမှာကျွန်တော်တနည်းတစ်ပုံနဲ့ပါဝင်ကြဖို့အတွက်ကျွန်တော်တို့အခုနည်းမျိုးစုံနဲ့ချိတ်ဆက်မှုရှိအောင်ကြိုးစားနေကြတာရှိဖွဲ့စည်းအစုဖွဲ့အတတီးရနေပြီးတော့အဲ့လိုပါဝင်လို့ရအောင်တုံ့ဆော်နေရအဖွဲ့အစည်းတွေတော်တော်များများတော့တာဝန်ယူမှုတာဝန်ခံမှုဆိုတဲ့ဟာကိုတံပိုးထားလေးစားလိုက်နာဖို့လိုတယ်လိန်တလို့ဖြစ်နေတယ်ဆိုရင်ကျွန်တော်တို့အဲ့အခြေအနေကြီးကထာဝရဆုံးရှုံးသွားနိုင်စရာအကြောင်းအန်ဒီရရှိတယ်လို့ကျွန်တော်အနေနဲ့မြင်တယ်ခင်ဗျအလုသမားခွင့်ရေးဟာစီးပွားရေးလူမှုရေးနဲ့နိုင်ငံရေးထွတ်ချက်မှုတွေကိုအထောက်ပံ့ဖြစ်စေတာကြောင့်အခြေခံအဖြစ်နိုင်ငံအသီးသီးကထည့်သွင်းအကောင့်ထည့်ဖို့လေးရှိပါတယ်နိုင်ငံရဲ့လက်ရှိအခြေအနေမှာလည်းပဋိပက္ခတွေများပြားနေတာကြောင့်အလုံးလုံးနိုင်စွမ်းရှိသူအများစုဟာလက်နက်ကင်လမ်းစဉ်နဲ့ဖျက်တမ်းနေကြရပါတယ်တော်လန့်ရေးအလွန်ကာလမှာတော့တိုင်းရင်းသားဒေသအသီးသီးကဥဆောင်သူတွေဟာပြန်လည်ထူထောင်ရေးဆိုင်ရာဥပဒေတွေကိုကြိုတင်ရေးဆွဲနေကြတာလည်းရှိပါတယ်ဒီလိုရေးဆွဲနေချိန်မှာအလုသမားအခွင့်အရေးကိုထည့်သွင်းစဉ်းစားမှသာအဲ့ဒီဒေတာရဲ့ရေရှည်တိုးတက်မှုတွေအထောက်အကူပြုမှဖြစ်တယ်လို့နိုင်ငံရေးလှိလာသုံးသပ်သူတွေကထောက်ပြကြပါတယ်။လက်ရှိဆုံးရှုံးနေတဲ့အလုသမားအခွင့်အရေးတွေအပြည့်အဝရဖို့ဆိုရင်ဆက်အာဏာရှင်စနစ်ကျဆုံးဖို့လိုသလိုမူဝါဒရေးဆွဲမှုတွေမှာလည်းအလုသမားတွေကိုယ်တိုင်ပါဝင်နိုင်ဖို့ကိုအလုသမားတွေကမျှော်လင့်ကြပါတယ်။အထက်ချုပ်ဆက်ယုံမှလုပ်နေတဲ့အမျိုးသမီးတူကတော့
မျိုးလင်းတာကကျမတို့တကယ်အလုံသမားတွေအခွင့်အရေးတွေပြောရရှိဖို့ဆိုရင်ဖက်ဒရယ်ဒီမိုကရေစီကိုရရှိမှသာလေကျမတို့ရဲ့အခွင့်အရေးတွေရရှိမှာပေါ့နော်ဒီစစ်ကောင်စီပြောကြမှသာလေကျမတို့အခွင့်အရေးတွေကပြန်လည်ပြီးရရမှာဖြစ်တယ်ကျမတို့ရဲ့ဒီအလုံသမားတွေအတန်တွေကပို့ပြီးထွက်လို့ရမှာပေါ့နော်လက်ရှိချိန်မှာတော့ရှိနေတဲ့ကျမတို့ဒီဥပဒေတွေတကာတာမှာနော်ဒါလက်ရှိတုံးစားလို့မရတဲ့အခြေအနေတွေဖြစ်နေတာဒီစစ်ကောင်စီရဲ့အုပ်ချုပ်တဲ့အောက်မှာကျမတို့အလုံသမားအခွင့်အရေးဆိုတာလည်းဘာမှရတာမဟုတ်တလို့ကျမတို့အလုသမားတွေရဲ့အဲပေါ့နော်ဒီတကယ်လိုချင်နေတဲ့အဲအလုသမားတွေရဲ့မျှော်လင့်ချက်တွေပေါ့နော်ဒါတကယ်လိုချင်နေအခွင့်အရေးတွေကလည်းကျမတို့လုံးဝရတာမဟုတ်ဆုံးရှုံးနေတာပေါ့တကယ်အလုသမားတွေကိုယ်တိုင်ပါဝင်ရေးဆွဲထားတဲ့အဲကျမတို့စစ်မှန်တဲ့အဲမူဝါဒတွေရှိဖို့လိုအပ်တယ်အဲဒီလိုမူဝါဒတွေရွေးဆွဲတဲ့အခါမှာလည်းအလုသမားတွေရောအလုသမားရဲ့ကိုစားပြုလှူရှားနေအဖွဲ့ချုပ်တွေပါဝင်ပြီးတော့ရေးဆွဲရဲဆိုရင်ကျမတို့ဒါတကယ်ကောင်းမွန်တဲ့ကျမတို့မူဝါဒတွေရရှိမှာဖြစ်တယ်ပေါ့နော်လက်ရှိຫນွေဥတော်လိုင်းရေးနဲ့ဈာကာလဖွဲ့စည်းပုံဥပဒေရေးဆွဲရေးမှာအလုသမားရေးဟာအရေးပါတဲ့အခန်းကဏ္ဍတစ်ခုပါကိုယ်နိုင်ငံသားတွေအတွက်ပြည်ရင်းပြည်ပအသီးသီးမှာအဆင်ပြေချောမွေ့တဲ့လုပ်ငန်းခွင်တွေရှိနေဖို့ကိုလည်းလှုပ်ဆောင်ပေးနိုင်ဖို့လိုအပ်ပါတယ်လက်တလောကာလမှာတော့ပဋိပက္ခတွေကြာကမြန်မာအလုပ်သမားတွေဟာအဖိနှိတ်ခံအမေလျော်ခံဘဝနဲ့သာယုံကံဖြတ်တန်းနေကြရစေပါဒီသတင်းဆောင်မကိုတန်လင်းခက်ခပေးဖို့ကြားတာဖြစ်ပါတယ် SBS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10နာရီမှနားဆင်နိုင်ပါတယ်နားဆင်နိုင်တဲ့နည်းလမ်းအများကြီးရှိပါတယ် Radio Digital TVonline ဒါမှမဟုတ် SBS radio app ကနေတဆင့်နားဆင်နိုင်ပါတယ် SBS မြန်မာပိုင်းအစီအစဉ်ဖြစ်ပါတယ်ရှင် SBS မြန်မာပိုင်းကို Facebook ပေါ်မှာ like ရှာပြီး like မျှဝေမှတ်ချက်ပေးပါ